မင်္ဂလာပါရှင်မင်္ဂလာပါမွန်ပြည်နယ်မှာဒုတိယကမ္ဘာစစ်အတွင်းကဂျပန်စစ်ဌာနချုပ်အဆောက်အဦနေရာတွေကိုစစ်သမိုင်းပြတိုက်ကဖော်ဆောင်မဲ့ရှစ်ပြည့်စီမံကိန်းဆိုပြီးဆိုင်းဘုတ်တတ်ထားသလိုတာဝန်ရှိသူမှအပါမဝင်ရဆိုပြီးဆက်ရန်တရားတွေနဲ့တူဖော်နေတာကိုဒေသခံတွေကစိုးရိမ်နေကြပါတယ်ရှမ်းပြည်နယ်မှာတော့ရွှေလီမြစ်ကမ်းဘေးမှာစက်ကူစက်ယုံလာရောက်တိစောက်မဲ့ကိစ္စကိုတားဆီးပေးဖို့ဒေသခံပြည်သူတွေစုပေါင်းပြီးဓမ္မတရုံးစီစာရေးသားပေးပို့ခဲ့ကြပါတယ်မြန်မာနယ်စပ်ကနေထိုင်းနိုင်ငံထဲကိုတည်ဆောင်လာတဲ့ရအိုက်လို့ခေါ်တဲ့ဆိတ်ကျစီအဖြူမော့860ကီလိုမိုးရေဆေးဝါးတွေကိုထိုင်းနိုင်ငံမြောက်ပိုင်းရွှေတိတိကနယ်မြေအနီးမှာဖမ်းဆီးရမိခဲ့ပါတယ်မူဘီနန်တံပြစရဲ့မြို့နယ်မိန်ပလာတောင်မှာဒုတိယကမ္ဘာစစ်တွင်ကဂျပန်စစ်ဌာနချုပ်အဆောက်အဦနေရာတွေကိုစစ်တမိုင်းပြတိုက်ကဖော်ဆောင်မဲ့ရှေ့ပြစီမံကိန်းဆိုပြီးဆိုင်းဘုတ်တတ်ထားသလိုတာဝန်ရှိသူမှအပအဝင်ရဆိုပြီးဆက်ရင်တရားရုံနဲ့တူဖော်နေတာကိုဒေသခံတွေကစိုးရိမ်နေကြပါတယ်မိန်ပလာတောင်ဟာယူဒီယာမြန်မာတိမင်းတမန်မိရထာလန်ဖောက်လို့စင်ကဂျပန်စစ်စခန်းလိုင်းကူတွေမှာစစ်ကြံလက်နက်ပစ္စည်းတွေနဲ့အဖိုးတိုင်ရတနာတွေကျန်ရှိနေတယ်လို့ဒေသခံတွေကယုံကြည်နေကြပါတယ်အဲ့ဒီတောင်မှာဘာတွေရှိတယ်လဲဆိုတာမသိပေမဲ့အန်ဒီယရှိနိုင်တဲ့အနေအထားဖြစ်တဲ့အတွက်ပွင့်လင်းမြင်သာဖို့ရှိဖို့လိုတယ်လို့ဗတုခွင့်ပြုချက်နဲ့လုပ်နေတယ်လဲဆိုတာကိုသိရှိလိုကြောင်းဒေတာခန်ကိုလင်းလင်းခိုင်ကပြောပါဗျာ။အဲ့ဒီတောင်မှာမြို့နယ်ထားတဲ့စစ်ကြံပစ္စည်းတွေပျက်စီးမှုမဖြစ်အောင်တရားမဝင်သူ့ဖော်သူတွေကိုကောက်ွက်တားဆီးဖို့နဲ့နိုင်ငံတော်ပန်းလာဆောင်ရွက်မှုတွေမဖြစ်အောင်ရည်ရွယ်ပြီးတော့အဲ့ဒီပစ္စည်းတွေကိုသူ့ဖော်ဖို့အတွက်ရန်ကုန်အခြေစိုက် Real Eco Development Group ကုမ္ပဏီကိုပြီးခဲ့တဲ့ April 26ရက်နေ့ကမွန်ပြည်နယ်အစိုးရကစူးစမ်းလေ့လာခွင့်ပြုထားတယ်လို့မွန်ပြည်နယ်အစိုးရအဖွဲ့ညွှန်ကြားရေးမှူးဦးမြင့်တန်းဝင်းကပြောပါတယ်ကချင်ပြည်နယ်ကစစ်ပေးဆောင်တွေနဲ့ပတ်သက်ပြီးမြจีนာမြို့မှာဆန္ဒထုတ်ဖော်ခဲ့တဲ့ထဲကဦးဆောင်သူ၃ယောက်ကိုတပ်မတော်အားအသေးရပြက်စီမှုနဲ့တရားစွဲဆိုတာဟာတပ်မတော်တာဝန်ပေးချက်အရတရားစွဲခြင်းမဟုတ်ကြောင်းတရားစွဲသူတွေကပြောရလို့အမှုကိုလိုက်ပါဆောင်ရွက်ပေးနေတဲ့ရှင်တွေကပြောပါတယ်မေလ28ရက်နေ့ရုံချိန်မှာတရားစွဲဆိုတဲ့မြောက်ပိုင်းတိုင်းစစ်ဌာနချုပ်ကဒုတိယဗိုလ်မှူးကြီးမျိုးမင်းဦးကနေပြီးတရားစွဲဆိုတာဟာသူတို့တယောက်အနေနဲ့ပဲစွဲဆိုတာဖြစ်ကြောင်းပြောဆိုရလို့အမှုကိုလိုက်ပါဆောင်ရွက်ပေးနေတဲ့ရှင်နေကပြောပါတယ်။အဲဒီနေ့ရုံချိန်မှာတရားမှုကတော့ဒါတပ်မတော်အနေနဲ့စွဲဆိုတာမဟုတ်ဘူး။သူကတပ်မတော်သားသူဦးအနေနဲ့ပေါ့နော်တမ်ဘရောဒါတူဖြစ်တဲ့အတွက်သူကတမ်ဘရောကိုအတိအကျပြောဆိုတာကိုဆွဲဆိုခြင်းဖြစ်တယ်လို့ပြောပါတယ်အဲ့တော့တမ်ဘရောရဲ့ကိုစားတာဝန်ပေးချက်အရာဆွဲဆိုတာမဟုတ်ဘူးဆိုတော့ဒါတရားမှုဖြစ်ပါတယ်အဲ့တော့သူ့အနေနဲ့တမ်ဘရောအကြည့်ကြည့်ပြအောင်ပြောတယ်ဆိုမှသူတူတူရောက်နေတဲ့ဆွဲဆိုတဲ့အနေကပိမိနေတဲ့စေဘေးရှောင်တွေကိုကဲထုတ်ပေးဖို့ဆန္ဒပြချိန်မှာပြောဆိုခဲ့တာတွေဟာတက်မတော်ကိုအတရေပြက်စီတဲ့ဆိုရဲဆွဆွဲချက်နဲ့အတရေဖြတ်မှုဥပဒေပုံမှန်900နဲ့တရားစွဲဆိုထားတာဖြစ်ပါတယ်။အဲ့ဒီအမှုနဲ့ပတ်သက်ပြီးတက်မတော်ကတရားစွဲဆိုတာမဟုတ်ပဲမြောက်ပိုင်းတိုင်းစစ်ဌာနချုပ်ကဒုတိယဗိုလ်မှူးကြီးမျိုးမင်းဦးကတရားလိုပြုလုပ်ကဆွဲဆိုခြင်းဖြစ်တယ်လို့ပြောပါတယ်။ဒုတိယဗိုလ်မှူးကြီးမျိုးမင်းဦးကမေလ28ရက်နေ့မှာပြုလုပ်တဲ့ရုံးချိန်မှာထွက်ဆိုချက်တွေကိုတော်တွဲပူကပြန်ပြောပြခဲ့ပါတယ်။ဒီလက်ရှိရှောက်ထားခံရသူတွေကနော်ရည်ပြင်းအခြေရဲ့ရှင်တွေရဲ့အဖြစ်မှန်ကိုမသိဘူးလို့သူတို့ပြောတယ်။ဒါပေမဲ့လက်ရှိဖြစ်နေတဲ့ကိစ္စတွေမှာလည်းဒီကိုယ်တိုင်တိုက်ပွဲဖြစ်ပွားတဲ့နေရာမှာဒီကိုယ်တိုင်ရောက်ရှိခြင်းရှိတဲ့အတွက်ပေါ့နော်။ဒီအသေးသားတွေသူမသိပါဘူးလက်ရှိစစ်ဆောင်စခန်းအခြေအနေတွေလည်းသူမသိပါဘူးအရင်စစ်ဆောင်စခန်းတွေပဲသူသိပါတယ်လို့လက်ရှိကတော့သူ့ကိုဒီသတင်းစာရှင်းလင်းပွဲရအခြေအနေကိုသူတို့တပ်မတော်ကနေမှာသတင်းယူရအဖွဲ့ရနေမှာလာတင်ပြတဲ့အတွက်သူကဒီနေ့အခြေအနေကတော့အလောက်ပဲတရားစွဲဆိုခံရရသူတွေဟာပိမိပြည်သူလွတ်မြောက်ရေးဦးဆောင်လှုပ်ရှားတဲ့ကော်မတီကတာဝန်ရှိသူဦးလန်းဆောင်ဦးစော်ကျက်နဲ့ဒေါ်နန်းပူတို့ဖြစ်ပြီးသူတို့ကိုရုံချင်းသုံးချင်းခေါ်ယူပြီးဖြစ်တယ်လို့လာမယ့်ရုံချင်းကိုတော့ဇွန်လ၄ရက်နေ့မှာထပ်မံချိန်ထားပါတယ်။ရှမ်းပြည်နယ်မှာတော့နှံခန့်ဒေတာခန့်ကြောက်ဖြူပါတီတောင်တူလေသမားအဖွဲ့နဲ့လူမှုအဖွဲ့စည်းတွေစုပေါင်းပြီးမြမမြောက်ကုမ္ပဏီကရွှေလင်းမြစ်ကမ်းတဘေးမှာစကူဆက်ယုံလာရောက်တည်ဆောက်မဲ့ကိစ္စကိုတားဆီးပေးဖို့မေလ20ရက်နေ့နေ့စွဲနဲ့သမ္မတရုံးစီစာရေးသားပေးပို့ခဲ့ကြပါတယ်။နှက္ခမ်းမြို့နယ်ဟင်လွန်အုပ်စုဟန်ကန်းရွာဂျူတရာဟောင်းနဲ့ဂျူတရာတိကျမှာမြမမြောက်ဦးကုမ္ပဏီကစကူစိတ်ယုံတည်ဆောက်နေတာဖြစ်ပါတယ်။
စေယုံကနေစွန်ပြမဲ့ဓာတ်အစေရေးပါရင်းညွှန်ကြောင်းဒေတာခံလူထုကစိုးကျိုးခံစားရမှာဖြစ်တဲ့အတွက်2019နိုဝင်ဘာလမှာမြို့နယ်အစဉ်2018ခုနှစ်မတ်လမှာရှမ်းပြည်နယ်အစိုးရအဖွဲ့တန်းစာရေးတာပေးပို့ပေးမဲ့ဘာမှတုတ်ပြန်လာတာမရှိတဲ့အတွက်တမနာရုပ်စီကိုစာရေးတာပေးပို့ရတာဖြစ်တယ်လို့လည်းပြောပါရယ်။ အခုချိန်မှာစေယုံကနေစကူချန်းတွေကိုထုတ်လုပ်နေပြီလို့နိုင်ငံဒေတာခံတွေကပြောပါရယ်။မြန်မာနယ်စပ်ကနေထိုင်းနိုင်ငံထဲကိုတည်ဆောင်လာတဲ့ရန်အိုင်းလိုခေါ်တဲ့စိတ်ကြွဆဲမုံရှေ့ရ60ကီလိုခန့်မှန်းခြေထိုင်းပန်ငွေတန်းရှေ့ရတန်ဖိုးရှိတဲ့မူရစေးတွေကိုထိုင်းနိုင်ငံမြောက်ပိုင်းရွှေသူရိကန်နယ်မြေအနီးမှာထိုင်းမူရစေးဝါတားဆင်းနေနေရဲတပ်ဖွဲ့ကမေလ29ရက်နေ့တုံးလိုက်ခန့်မှာဖမ
န်းစီရမိရာဖြစ်တယ်လို့လည်းသိရပါတယ်ချင်းလိုက်ခရရဲ့တပ်ဖွဲ့ရုံမှာမေလ29ရက်နေ့ညနေ 3:00 ကကျင်းပခဲ့တဲ့တည်င်းစာရှင်းလင်းပွဲမှာတော့ထိုင်းနိုင်ငံသားနှုန်းနဲ့တူဖန်ဆင်းရမိခဲ့တဲ့မိုးရွာစေဝါတွေဟာမြန်မာနိုင်ငံနယ်စပ်လမ်းကြောင်းကတဆင့်မဲခေါင်မြို့ကိုကိုယ်ပိုက်ကျော်ဖြတ်ပြီးချင်းလိုက်ခရဝင်းကံမြို့နယ်ကနေချင်းမိုင်မြို့ကိုတည်ဆောင်ယူသွားမဲ့မိုးရွာစေဝါတွေဖြစ်ပြီးတတိယနိုင်ငံကိုပို့ဆောင်မဲ့မိုးရွာစေဝါတွေဖြစ်တယ်လို့ရဲဘော်ချုပ်တဦးကတည်င်းထောက်တွေကိုပြောဆိုပါတယ်ဖန်ဆင်းရမိတဲ့မူရစေဝါတွေတတိယနိုင်ငံကိုပုံမဲ့မူရစေဖြစ်တယ်လို့ပြောရတာဟာလဲအခုဖမ်းမိတဲ့မူရစေတွေဟာအရင်ဖမ်းမိတဲ့မူရစေတွေလိုလက်ဖက်ချောက်အိမ်နဲ့ထုတ်ထားတာမဟုတ်တော့လို့အဲ့ကောင်ကောင်နဲ့တက်ရက်တေချာစွာထုတ်ပိုးပြင်ဆင်ထားတာတွေ့ရတာကြောင့်ဖြစ်တယ်လို့လဲဆက်ပြောပါတယ်ထိုင်းနယ်ခြားဆောင်တပ်ဖွဲ့ရဲ့အရာရှိတဦးကတော့ဒီမူရစေဝါတွေကိုချင်းလိုက်မြို့နဲ့ထိန်မြို့ကြားကထဆိုင်ဆိုတဲ့တရားအနေမှာဖမ်းဆင်းရမိခဲ့တာဖြစ်တယ်တဲဆောင်လာသူနှစ်ယောက်ကထွက်ပြေးကြတဲ့အတွက်လက်လံဖမ်းဆီးခဲ့ရမှာချင်းမိုင်မြို့မှာနေထိုင်တဲ့အမျိုးသမီးတအူးနဲ့အမျိုးသားတအူးကိုဖမ်းဆီးရမိခဲ့တာဖြစ်တယ်လို့အတည်ပြုပြောဆိုပါတယ်။ရခိုင်ပြည်နယ်မှာတော့စစ်တွေကောလိဟောင်းကိုပြန်လည်ပြုပြင်ပြီးမှအနေရှိအဆောက်အဦအဖြစ်တက်မှတ်လိုက်ပါတယ်။စစ်တွေမြို့ထဲမှာရှိတဲ့ကောလိကျောင်းဟောင်းကိုစစ်တွေအထက်ကတစ်ကျောင်းအဖြစ်နဲ့ပြန်လည်အသုံးပြုဖို့အတွက်ပြီးခဲ့တဲ့နှစ်ဧပြီလကစစ်တိန်2000ကျော်နဲ့ပြန်လည်မိုးမှန်ခဲ့တာဖြစ်ပါတယ်။အဲဒီလိုပြုပြင်ပြီးမှဒီကျောင်းဟာအန္တရာယ်ရှိတဲ့အဆောက်အဦတစ်ခုဖြစ်တဲ့ဆိုတာကိုအင်ဂျင်နီယာရဲ့ပြောပြချက်အရသိရတယ်လို့ရခိုင်ပြည်နယ်ပညာရေးမှူးရုံးကပြောပါတယ်။အပေါ်ထက်ခင်းတဲ့ကြံခင်းတဲ့ပန်လို့ဆွင့်နေတယ်လို့ထင်ပါတယ်။ပြုပြချက်ရပါတော့။အဲဒီခါမှာဒီမှာအောက်ထက်မှာကတော့ကျောင်းတက်လို့ရတယ်ပေါ့နော်။အဲကဝင်ကြီးတို့သုံးသက်တာတက်လို့ရတယ်။ဒါပေမဲ့တော့တော်လည်းပဲနော်။အပေါ်ကဒီကြမ်းခင်းတွေကအချိန်မီပြိုကျနိုင်တယ်။အဲဒီခါမှာတစုံတစ်ခုအထိကရှိခဲ့သူရှိတော့ရှင်းနိုင်မှာမဟုတ်ဘူး။အဲ့တော့ကျွန်တော်ဒီကျောင်းဒီကြားတိုက်တော့မဟုတ်ယုံပြပဲ။ဖွင့်သိမ့်တယ်ဆိုတာဆက်ချခဲ့တော့ပေါ့နော်။1838ခုနှစ်မှာစတင်တည်ဆောက်ခဲ့တဲ့ဒီကောလိပ်ကျောင်းဆောင်ဟောင်းဟာအရင်ကစစ်တွေအထက်ကတစ်ကျောင်းဖြစ်ပါတယ်။ဒါကြောင့်ဒီကျောင်းဆောင်ဟောင်းကိုအထက်ကတစ်ကျောင်းအဖြစ်ပြန်လည်သတ်မှတ်တင်ကြားပေးဖို့အတွက်ကျောင်းသားကျောင်းသူဟောင်းတွေရဲ့တောင်းဆိုချက်အရအခုလိုပြန်လည်မိုးမှန်ခဲ့တာပါ။အခြေခံပညာဦးစီးဌာနရဲ့လက်အောက်မှာရှိတဲ့ဒီကျောင်းဆောင်ဟောင်းကိုပြည်လဲအသုံးပြုခွင့်ရမယ်ရဆိုတာအခြေခံပညာဦးစီးဌာနကပဲဆုံးဖြတ်ပိုင်ခွင့်ရှိတယ်လို့လည်းရခိုင်ပြည်နယ်ပညာရေးမှူးရုံးကပြောပါတယ်ငင်းချိုင်ရဲ့လုပ်ငန်းစဉ်မှာတည်ဆုံနေတဲ့နိုင်ငံရေးမူဝါဒနဲ့လုံခြုံရေးမူဝါဒတွေနဲ့ပတ်သက်ပြီးအစိုးရတမတော်နဲ့တိုင်းရင်းသားလက်နက်ကိုင်တော်လှန်ရေးအဖွဲ့တွေအကြားရန်ကုန်မြို့မှာထပ်မံတွေ့ဆုံဆွေးနွေးအဖြစ်ရှာသွားမယ်လို့သိရပါတယ်။ထိုင်းနိုင်ငံချင်းမိုင်မြို့မှာမေလ29ရက်နေ့ကကျင်းပပြည်စည်းသွားတဲ့တိုင်းရင်းသားလက်နက်ကိုင်တော်လှန်ရေးအဖွဲ့အစည်းတွေရဲ့ငင်းချိုင်ရဲ့လုပ်ငန်းစဉ်ဦးဆောင်အဖွဲ့ PPSD ရဲ့20ကြိမ်မြောက်အစည်းအဝေးမှာတိုင်းရင်းသားကောင်းဆောင်တွေဆွေးနွေးဆုံးဖြတ်ခဲ့ကြတာနဲ့ပတ်သက်လို့အခုလိုပြောပါတယ်။နောက်ဆုံးချိန်နေရတော့ကျွန်တော်တို့တိုင်းရင်းသားတွေလူလာတဲ့ဒီမိုကရေစီရေးအမျိုးသားတန်တူရေးကိုပိုင်ပြဋ္ဌာန်းခွင့်အထူးသဖြင့်တန်တူရေးနဲ့ကိုပိုင်ပြဋ္ဌာန်းခွင့်ထေမှာလည်းပဲဖက်ဒရယ်စနစ်ကိုချိန်ခံတော့ပြီးထောင်စုထေမှာဖက်ဒရယ်ပရင်စပယ်အဲ့ဒီဖက်ဒရယ်ပရင်စပယ်ထေမှာလည်းပဲကျွန်တော်တို့ပြီးထောင်စုနဲ့ပြီးနေကြမှာအနာခွေဝေးရေးတော့နော်ပြီးတော့ပြည်နယ်ပြည်စီပုံချီခံပေးရရှိပြထန်ခွင်တို့စသည်ဟပ်ပြကျွန်တော်တဖက်တဖက်မှာလည်းပဲတမတော်ဖက်ကတင်လိုက်တဲ့ပြည်တော်စုမှမခွေထွေးရေးဆိုတဲ့ဟာကြီးရှိနေတယ်ဒီဟာကိုကျွန်တော်တို့အနေနဲ့ဘလူးကြော်ထွားမလဲဆိုတာညီလာချက်ပွေးနေတာဖြစ်ပါလေ NCA အပြည့်ရလက်မှတ်ရေးထိုးထားကြတဲ့တိုင်းရင်းသားလက်နက်ကင်တော်လှန်ရေးဖွဲ့စည်းတွေနဲ့တမတော်အစိုးရတို့အကြားပြည်တော်စုမှခွဲမထွက်ရေးကိုထက်တွင်းလက်မှတ်ရေးထိုးဖို့ကိစ္စအပေါ်အငင်းပွားမှုရှိနေပါတယ်
မေလ18ရက်နေ့နဲ့19ရက်နေ့တွေမှာအစိုးရနဲ့နိုင်ငံရေးကဏ္ဍဆိုင်ရာအလို့တဘောဆွေးနွေးရေးကော်မတီတက်မတော်နဲ့လုံခြုံရေးကဏ္ဍဆိုင်ရာအလို့တဘောဆွေးနွေးရေးကော်မတီတို့တိကျစီတွေ့ဆုံဆွေးနွေးခဲ့ပါသေးတယ်။ဒါပေမဲ့နှစ်ဖက်ဆွေးနွေးမှုတွေဟာငင်းချင်းရေးလုပ်ငန်းစဉ်တွေရှေ့ဆက်အကောင့်ထဲပေါ်ဆောင်ရွက်နိုင်ဖို့အဆင်မပြေသေးသလိုတိစုံနေမှုတွေရှိနေသေးတယ်လို့ပြောပါတယ်။တိစုံနေတဲ့ခက်ခဲရတော့ကျွန်တော်တိုင်းရင်းသားတွေတောင်းဆိုတဲ့တန်တူရင်းနဲ့ကိုပိုင်ပြတ်ထန်ခွဲပြီးတော့ဖက်ဒရယ်ချီကမူတွေတဖက်အစိုးရတမတော်တောင်းဆိုထားတဲ့ပြည်ထောင်စုတွေမှာခွဲထွေးရေးဆိုတာတဖက်အဲ့လိုတည်ရှိနေတာဖြစ်ပါတယ်ကျွန်တော်တို့မြန်မာတော့ဒါမှပြည်ထောင်စုမှာခွဲထွေးခြင်းခွဲထွေးခွင့်နဲ့ခွဲထွေးခြင်းမရှိစေရနှစ်ခုစလုံးကဖက်ဒရယ်ပရင်စပယ်နဲ့မဆိုင်ဘူးအဲ့ဒီတွေ့ကြုံတာတွေကတော့ဒါခုကျွန်တော်တို့ဆွေးနွေးနေတဲ့ Federal Principal အုပ်မှာကျွန်တော်တို့မဆွေးနွေးသင့်ဘူးလို့ကျွန်တော်တို့မြင်တယ်။တိုင်းရင်းသားလက်နက်ကိုင်တော်လရဲ့အဖွဲ့တွေနဲ့အစိုးရတပ်မတော်အကြားလက်ရှိတည်ဆုံနေမှုတွေကိုမကျော်လွှားနိုင်ဘူးဆိုရင်လာမယ့်ဇွန်လအတွင်းမှာကျင်းပဖို့ရထားတဲ့ပြည်ထောင်စုငြိမ်းချမ်းရေးညီလာခံ27ရာစုပေလုံတတိယကြိမ်စည်းဝေးကျင်းပနိုင်မှာမဟုတ်ဘူးလို့လည်းဒေါက်တာစလိုက်လံမုံစာခေါင်ကထောက်ပြပြောဆိုပါတယ်။ဘာဖြစ်လို့လဲဆိုတော့ခုကကျွန်တော်တို့ deadlock ဖြစ်နေတဲ့ကိစ္စကိုဘယ်လိုဖြေရမလဲဆိုတာပဲရှင်နေပါလေ။အဲ့ဒီဟာကိုကြော်ထွားနိုင်တယ်ဆိုတော့ကျွန်တော်တို့ကငလာခံကြီးလဲဂျင်းပါနိုင်မှာပေါ့။အဲ့ဒါကြီးကကျွန်တော်တို့မကြော်ထွားနိုင်မဲ့ငလာခံခုံမဲ့အဲ့ဒီငလာခံကြီးမှလည်းပါမအဖြစ်မထွက်ပဲနေဆိုတော့ဒါအချိန်ကုန်လူပန်းပြီးတော့เนาะပြည်သူလူထုရဲ့ပြောရင်းချက်ကိုလည်းကျွန်တော်တို့ကမလီဆာရကြမှာဆိုရင်လည်းအဲ့ဒီတွေ့ဆုံကျွန်တော်တို့ကျူးစားပြီးတော့တိစုနေတဲ့ဟာတွေကိုအရင်ဖြေရှားချင်တယ်ငလာခံကျင်းပရတဲ့ဆိုရင်လည်းအဖြေကောင်းတွေရလက်ကောင်းတွေထွက်စေခြင်းနဲ့အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘဗီဒူပါရှင်လန်းချမ်းမြေကြပါစေရှင်နောက်တစ်ပတ်ဒီလိုချိန်မှာဆက်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စီစဉ်ကိုရန်နာခွင့်ပြုပါရှင်